မင်္ဂလာပါရှင်။နိုင်မာလာတည့်ရက်နေ့ညနေခင်း၄နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရောင်းမယ်။ကျမတို့ဖူးဤနယ်ပါ။မန္တလေးတမြို့လုံးကိုစစ်ကောင်စီတပ်ဖွဲ့တွေအဆောင်အကျထူရက်စွာချပြီးပိတ်ဆို့စစ်ဆင်နေပါတယ်။ညောင်မြို့နယ်မှာစစ်တပ်ကပြစ်ခတ်လို့ဒေသခံတအူသေဆုံးကရွာခံတချို့ဖမ်းဆီးခံထားရပြီးရွာလုံးကျွတ်တိမ်းရှောင်နေကြရပါတယ်။ရေစကြိုမြို့နယ်တွေကထထန်းကြော
အမြန်ဆုံးအရေးယူဖို့အမေရိကန်နိုင်ငံသားဌာနကပြောလိုက်တဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးဖို့ရှိပါတယ်။မန္တလေးတမြို့လုံးကိုစစ်ကောင်စီတပ်ဖွဲ့ကဒီနေ့နိုဝင်ဘာလ၁ရက်နေ့မနက်စောပိုင်းအချိန်ကစလို့အဆောင်အကျထူထပ်စွာချပြီးပိတ်ဆို့စစ်ဆေးနေတယ်လို့ဒေသခံသတင်းရင်းမြစ်တွေထံကနေသိရပါတယ်။မြို့နယ်တချို့မှာဖုန်ကြီးကျောင်းဝင်းနဲ့ဝင်ရောက်တက်ဆွဲဖို့ပြင်ဆင်နေတာကိုတွေ့ရပ
Tankubin Poi Jong ne Sikari the Z B the Z win it at Drigayabare, Sitari Miyaji Babe, May Marile Palare, Jong net the Swebo Tinelo, Tidagan to Uga Pioware, Dinimina by Chownai Loga Sabi, Manali Konamunez alonga Diga Lama Jirigo, Sikansi Lena Kainiga, Depian Peso Tabi, Legin Rile Mapia Lele Niago, Driarelo, Tidagan Uga Pioware, Lanthouse Baga Poi Jong Nema, May Mario, Sikansi Tedrio, Chisho Nibare, A bay so garro, the mulo, namabe. Genoro Saint Bambama, sozo mabe. Sika, a sinna sale la chatare. Sangene, paniraga, the poema, young sale la shivame. Pave pipit, the rinet, dola, jabo, piojin marelo. Dinimna by a chain in a better be. Maha ami mune, didagan to uga pioare. Sitaka, manili mubo, satin jowny, bian puina ye, joanny be. Satin jowny go, sita gowns only, go and lay lens, say nirelo. Seo soon and Niza de Taiwanani to Saint Tiabare Sakaina Nidaji, Miao Mune, Nison, Jiama, Tinin no mala dea nimina banga, Sikansi dea picamuja, Didagan to Ute song dogabi, Shualon to Tapi de Shang Nijayarelo, Didagan Riga, Mizimago Pioware, Miao Mune, Bao Chang Jiwaga, Chita Lare, Anadin Sikansi deha, Nison Jiama, Danya Abi, Tinin no mala dea nimina chow nai lama, Jiwaga, Bian Trap. ကျေးရွာအနီတော်ရဲဟင်းရှာနေတဲ့ဒေသခံတူကိုကင်းသမားလို့ဆွဆွဲပြီးပြစ်တက်သွားတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်ဒေသခံလူငယ်အချို့ကိုလည်းဖမ်းဆီးခေါ်ဆောင်သွားပြီးမြစ်စုံကျေးရွာအနီးရှိကျေးရွာ6ရွာဝန်းကျင်ကဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်မနေ့ကမြစ်စုံကိုဝင်ပြီးဒီနေ့မနက်ပြန်ထွက်တဲ့အချိန်ကျွန်တော်တို့တွေဘက်ကတောတွေပါတွေရှိတော့မနက်စောကြီးတောတဲ့အလုပ
ဒီကနေ့ထံကနေသိရပြီးဖက်တမဖြစ်တယ်လို့ဆိုတာကိုတော့မသိရသေးပါဘူး။လက်ရှိအချိန်မှာအနာသိန်းစစ်ကောင်စီ တက်မှာဖြစ်တယ်လဲဆိုတာကိုတော့မသိရှိရသေးပါဘူး။လက်ရှိအချိန်မှာအနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကြောင်းချီလာတဲ့လမ်းတစ်လျှောက်မှာရှိတဲ့မြစ်စုံ၊မြစ်သာ၊ဒုက္ခဒီပါနဲ့စင်လောင်ကျေးရွာအပါအဝင်ကျေးရွာ၆ရွာဝန်းကျင်ကဒေသခံအများအပြားဟာဘေးလွတ်ရာကိုထွက်ပြေးတန်းရှောင်နေကြရပါတယ်။အနာသိန်းစစ်ကောင်စီကဒီနေ့နိုဝင်ဘာလ၁ရက်မှာတနင်္ဂနွေကကျောင်းတွေကိုပြန်ဖွင့်ခဲ
ကလေးတွေကိုကာပါယူကျင်တာပဲလို့ထင်ပါတယ်ဆိုပြီးចောင်းသားမိဘတူကပြောရီကျင်တဲ့ ရေစကြုံမြို့နယ်မအူအောက်စိတ်ကျေးရွာကចောင်းသားတယောက်မှာလာမတက်တဲ့ထထန်းចောင်းမှာနမ်စီဒီယန်ចောင်းဆရာ၃ဦးစရေး၃ဦးနဲ့ထွေထွေလောက်သား၃ဦးစုစုပေါင်း၅ဦးပဲចောင်းမှာလာထိုင်နေတာတွေ့တယ်လို့ဒေသခံတွေစီကနေသိရပါတယ်မကွေးတိုင်းရေစကြုံမြို့နယ်မှာစာတင်ចောင်းပေါင်း၁၉၆ចောင်းရှိပြီးចောင်းတက်သူဦးရေဟာចောင်းစုစုပေါင်းရဲ့၅၀၀កៃនោះလောက်ပဲရှိတယ်လို့လည်းသတင်းရင်းမြစ်တဦးစီကနေသိရပါတယ်
Now, song the Nipo Nine, Yamalon Joy, Tapoye, Gangong, Yan Sign Nide, Lu Queen Yi Chopa Murigo, Amyazo Yi Yubolo at Delo, American Nangajai Winji Tana, Pioquia Pogo, Nap Price Cup, Pio Javare, Chimine, a dream, Yamasa Day, Dakai Murine, but that be Nap Price Cup, Pio Jagarello, American Tayonga, the Nintopia Mare, Christian Piajang Rine, a Mount Diajo, Micho Piacijin, a bar away, Chimine, a dream, Yamalon Joy, Tapoe Winnie, Julone. ကန်းကုန်အောင်ရိုင်းဆိုင်တဲ့လူအခွင့်အရေးချိုးဖောက်မှုသတင်းတွေကြောင့်အမေရိကန်ပြည်အောင်စုကအလွန်အမင်းစိုးရိမ်မိတယ်လို့နက်ပရိုက်ကဆိုပါတယ်ပြည်သူလူပြည်သူလူရဲ့အိုးအိမ်တွေဝေးပြစုတောင်းရနေရာတွေကိုရရဲဆက်ဆက်လုပ်ပြတယ်လို့ရနေညီမပြည်သူလူရဲ့အသက်တွေနဲ့လူမှုဘဝဖူလုံရေးကိုလုံးဝဂရုမစိုက်ကြောင်းထုတ်ဖော်ပြသလိုက်တဲ့ဆေးရနာရှင်ရဲ့လှုပ်ရက်ကိုကန့်ကွက်ရှုံချပါတယ်လို့နက်
စစ်တပ်ကိုလက်နက်တွေလွှဲပြောင်းပေးနေမှုပိတ်ပင်တားဆီးခြင်းအပါအဝင်ကန်းကုန်အောင်ရိုင်းဆိုင်တဲ့လူအခွင့်အရေးချိုးဖောက်မှုအတွက်အမြန်ဆုံးအရေးယူဖို့လိုအပ်နေတာကိုမိမောင်းထုတ်ပြနေတယ်လို့ပြောခွင့်ရပုဂ္ဂိုလ်ကပြောပါတယ်။ဒါကြောင့်အကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့မတရားဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့နဲ့မြန်မာနိုင်ငံကိုအားလုံးပါဝင်နိုင်တဲ့ဒီမိုကရေစီလမ်းကြောင
ဒီဇင်ဘာလ၂၀၂၄ခုနှစ်ကစပြီးတော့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 ဒီဇင်ဘာလ၂၀
Some of your Jishuke Jare, Breta de Alongo, Jesu to wedding Shibare Shin.